တရားအထုတ်တော်မယ်ဆိုရင်တင်မလင်ကွေထိုင်ကျုံထိုင်အထိုင်တန်ရာထိုင်ရမည်မိမိတို့တရားထိုင်တဲ့နေရာမှာတင်မလင်ကွေအထိုင်တန်တဲ့ပုဂ္ဂိုလ်တင်မလင်ကွေထိုင်မှာကျုံအထိုင်တန်တဲ့ပုဂ္ဂိုလ်ကျုံထိုင်နိုင်ပါလေထိုင်တဲ့အခါမှာတော့တတောက်တတာကြာစီချင်တဲ့အောင်အောက်ကခုခံလေးကကိုယ်ကိုဒုက္ခပေးသလားကိုယ်ဝိထားဆန္ဒတဲ့အဝိစားကပဲတင်းဆွဲထားသလိုတုံ့ဆွဲထားသလိုနေထိုင်ခတ်သလားစိတ်တိုင်းကြကြိုတင်ပြီးတော့ပြုပြင်ပေးကြပါပြုပြင်ပြီးပြီဆိုရင်တော့ခါကိုဖြောင်းပါခေါင်းတဲ့ပါရှေ့မှာကြည်ဟန်ထိုင်ရမည်ကိုယ်ထက်ပိုင်းခါကိုလည်းတက်လေးဖြစ်အောင်သတိထားပါခါကြီးကကိုယ်နေမဲ့တစ်ဖက်တစ်ချက်ကိုစောင့်နေရင်အယုစစ်တွေကပုံမှန်တိုင်းမရှိလို့အံလွဲနေရင်ခဏအတွင်းမှာနာကျင်နေစမှုကပြင်းထန်စွာပေါ်လာတော့ကိုကြိုးစားနေတဲ့တရားအတိကိုကောင်းစွာရှုမှတ်ဖို့သင်ပေးတဲ့အတိုင်းဉာဏ်ရောက်ဖို့မလွယ်တဲ့အတွက်ကိုယ်ထပ်ပိုင်းလေးကိုသတိထားကြ။ကိုယ်ကောင်းကိုလည်းတက်လေးဖြစ်အောင်သတိထားပါ။ကိုယ်ကောင်းကရှေ့ကိုငိုက်နေမယ်။ဘေးတစ်ဖက်ချက်ကိုစောင့်နေရင်လည်းသွေးပြန်ကြောသွေးလိုကြောကိုဖိထားသလိုဖြစ်တဲ့အတွက်ငိုက်မိခြင်းဆိုတဲ့ဌိနမိတ်တာကအလွယ်လေးနဲ့ဝင်လာပြန်ရင်လည်းပဲဘုညံအကြည့်ကိုဌိနမိတ်တာအရင်မဲကြီးကဖုံးသွားတဲ့အတွက်သင်ပေးတဲ့ယုံနာအရှိကိုမှန်ကန်စွာသိအောင်မြင်အောင်ကြည့်နိုင်ဖို့မဖြစ်နိုင်ပါဘူး။ဒါကြောင့်မလို့ဘုကောင်းချက်ပိုင်းကိုလည်းတည့်လေးဖြစ်အောင်သတိထားပါ။လက်နေထားလေးကဘယ်ဘက်လက်ဝါအောက်ကထားညာဘက်လက်ဝါပေါ်ကတင်လက်မထိပ်လေးဖြည်းဖြည်းချင်းထိပါအစံလေးတွေကိုလည်းပိတ်ထားပါမျက်လုံးလေးကိုလည်းပိတ်ထားပါစတင်ပြီးတော့လေးရှုသွင်းလေးရှုထုတ်လုပ်တဲ့အပိုင်းလေးကိုတတိထားပါမိမိတို့လေးကိုရှုသွင်းလိုက်တယ်လေးကိုရှုထုတ်လိုက်တယ်နှာခေါင်းနာသီးထိပ်လေးအာယုံညွတ်တော့ရှုသွင်းခိုင်းမှာဒုသဘောဒီသဘောရှုထုတ်ခိုင်းမှာဒုသဘောຫນွေသဘောဒီသဘောလေးကောင်းစွာပေါ်မှာပါအဲ့ဒီပေါ်တာလေးကိုပဲအာယုံစိုက်ပြီးတတိထားလို့ကြည်ပါဒုရင်ဒုမှန်တိအေရင်အေမှန်တိနှွေရင်နှွေမှန်တိပါဒုဓာအေဓာနှွေဓာကနှာခေါင်းနာသီးထိပ်လေးမှာပြတယ်လို့ဒီဒုဓာလေးကိုအောင်ညွတ်သိတဲ့စိတ်ကမနှောမှာပေါ်နေမယ်အာရယဝတ္ထုရင်ကြိုက်မှာပြနေမယ်အေဓာနှွေဓာလေးကိုလည်းပဲပေါ်တိုင်းသိနေတဲ့အတိလေးကမနှောကထိုင်ပြီးတော့သိမှာပါသိတဲ့အလုပ်ကိုလည်းစိတ်ကလုပ်နေမယ်ဒုဓာအေဓာနှွေဓာရဲ့ဖောက်ပြန်မှုလုပ်ကိုယုတ်ကလုပ်နေမယ်သူ့လုံးနဲ့သူ့လုံးထားလေးကိုစောင့်ကြည့်တဲ့အလုပ်ဟာဝိပဿနာပဲဖြစ်ပါလေမိမိတို့ရဲ့တန်ရာအာထုံမှုကနှာခေါင်းနာသီးမှာတင်ပြီးလို့နှာခေါင်းနာသီးမှာအလေးအကျင့်မရှိတဲ့ပုဂ္ဂိုလ်ဝမ်းပိုက်မှာအလေးအကျင့်ရှိတဲ့ပုဂ္ဂိုလ်ကဝမ်းပိုက်မှာလုံနိုင်ပါတယ်ရင်ကျိတ်ချက်မှာအလေးအကျင့်ရှိတဲ့ပုဂ္ဂိုလ်လည်းရင်ကျိတ်ချက်မှာအာယုံစိုက်နိုင်ပါတယ်ငယ်လေးမှာအလေးအကျင့်ရှိတဲ့ပုဂ္ဂိုလ်ငယ်လေးမှာအာယုံစိုက်နိုင်ပါတယ်အရေးကြီးတာကနေရာကအရေးမကြီးပါဘူးသိစီဟာသိဖို့သာလျှင်ပရဏပါကြိုက်တဲ့နေရာမှာအာယုံယူလို့ရတယ်ဒါကကိုယ့်ရဲ့အလေးအကျင့်တမာရီထူထောင်မှုအပိုင်းမှာကိုယ်တန်ရာကိုအာယုံယူပါဒီမှာရောက်လို့နှာခေါင်းနာသီးဝါလေးပေးလို့ဒီမှာရင်လောက်ရမယ်မဟုတ်ပါဘူးကိုယ့်ရဲ့အာယုံပြုတဲ့အလေးအကျင့်ရတဲ့နေရာမှာဆက်လက်ပြီးတော့နှလုံးသွင်းနိုင်ပါတယ်သိစရာရှိတာကိုတော့ဒါကယုတ်တရားဒါကနန္တရားခွဲခြားပြတဲ့အခါမှာအဲ့ဒါကိုတော့သိအောင်ကြည့်ဖို့ဒါလည်းလူရင်းပရဏပါနှာခေါင်းနာသီးမှာပေးထားတဲ့ခိုက်တံမှာလေးရှုသွင်းတယ်
တူသွားတာအေးသွားတာလေးရှုထုတ်တယ်တူသွားတာနှွေးသွားတာဒါဖောက်ပြန်တဲ့ယုတ်တရားအဲ့ဒါလေးကိုအာယုံဆက်ဆက်ပြီးတော့အတိကသိနေတာကနန္တရားစိတ်ကသိတာဒါကယုတ်ဒါကနံလို့ပိုင်းခြားပြလိုက်တဲ့အတွက်ကြောင့်မလို့နှာခေါင်းနာသီးမှာထင်ရှားရပေါ်ရယုံနာကိုရှုရမယ်လို့တစ်ချက်သိသွားပြီဒါလိုပဲဝမ်းပိုက်မှာကြည့်တဲ့ပုဂ္ဂိုလ်လည်းလေးရှုသွင်းလိုက်တယ်ဝမ်းပိုက်ဖောင်းသွားတယ်လေးရှုထုတ်လိုက်တယ်ဝမ်းပိုက်ပိန်သွားတယ်ဖောင်းမှုပိန်မှုဆိုတာကပရဏမုတ်ပေကိုဝမ်းပိုက်လေးဖောင်းသွားတဲ့အခါမှာဝမ်းကြောလေးတင်းသွားတာဝမ်းပိုက်လေးပိန်သွားတဲ့အခါမှာဝမ်းကြောလေးလျော့သွားတာတင်းသဘောလျော့သဘောလေးကဖောက်ပြန်တဲ့ယုတ်တရားတင်းနာလျော့တာလေးကိုသိနေတဲ့စိတ်ကနန္တရားဒါလည်းယုံနာကိုပိုင်းခြားပြတာဒီယုတ်ဒီနာလေးပေါ်မှာထင်ရှားရကိုကြည့်တတ်ရင်ဒါဝိပဿနာဉာဏ်ဖြစ်တာပဲငယ်လေးမှာကြည့်တော့လေငယ်လေးကနေရာမှာတကယ်တမ်းကလှုပ်နေတာလေးကိုကြည့်ခိုင်းတာပါလှုပ်နေတာကဖောက်ပြန်တဲ့ယုတ်တရားဒါလေးကိုအောင်ရုပ်သိနေတာကနန်းဆိုတော့ယုံနာလေးရှုကပေါ်ပြန်ပြီးထင်ရှားတာကိုနှလုံးသွင်းလိုက်ရင်ငယ်လေးရှုရင်လည်းတရားမြင်မှာပါပဲရင်ကြိုက်မှာကြည့်ပြန်တော့လေရင်ကြိုက်လေးမှာနေရာအဖြစ်ပေးချပြင်းနဲ့တကယ်သိရမှာကတုံသဘောခုံသဘောလေးပါငယ်လေးပြီးတော့ကနေရာကိုပေးခဲ့ပြီနဲ့လှုပ်တာကိုကြည့်သလိုရင်ကြိုက်ကိုပြီးတော့လည်းပဲရင်ကြိုက်ကြီးကြည့်တာမဟုတ်ဘူးတုံနာခုံနာလေးကိုကြည့်တာတုံသဘောခုံသဘောလေးဒီပြင်ပေါက်ပြန်တဲ့ယုတ်တရားဒါကိုသိတာကနန်းဆိုတော့ယုံနာရှုခံလေးပေါ်သွားပြန်ပြီအဲ့ဒီသဘောလေးကိုကသိမြင်အောင်ကြိုက်တဲ့နေရာမှာအလေးချက်လုပ်ပါဒီယုံနာလေးတွေကတစ်ခုပြီးတစ်ခုပြတ်နေတာဒီစိတ်ဖို့မတူပင်နေတကယ်သိရမယ့်အတိကနှာခေါင်းနာသီးလုံးကလည်းတူလာအေးတာတွေးတာဒီဖောက်ပြန်တဲ့ယုံငယ်အိမ်မှာကြည့်တော့လေလှုပ်နေတာကဖောက်ပြန်တဲ့ယုံရင်ထဲမှာကြည့်တော့လေပဲတုံနာခုံနာကဖောက်ပြန်တဲ့ယုံဝမ်းပိုက်မှာကြည့်တော့လေတင်းနာရောတာကဖောက်ပြန်တဲ့ယုံဆိုတော့တူညီတဲ့သဘောလေးကဖောက်ပြန်တဲ့သဘောလေးကိုညှရောက်သွားရင်ထူသွားပါပြီတဆင့်တက်လိုက်ပါနှာခေါင်းနာသီးမှာကြည့်တော့ကလေတူတာအေးတာတွေးတာလေးဒီနေရာဌာနအပြင်နှာခေါင်းနာသီးထိတ်တကယ်စိုက်ကြည့်လိုက်တော့သူ့သဘောလေးကဖြစ်ပြီးရင်ပြတ်သွားတယ်မမြဲတဲ့သဘောလေးကိုပြနေတာကိုမြင်အောင်ကြည့်ခိုင်းပါလေငယ်လေးမှာလှုပ်နေတာလေးကိုကြည့်တော့လေတုံးပြီးလှုပ်ကပြက်နေတာဒါကိုမြင်အောင်ကြည့်တာပါပဲရင်ញိုင်းကိုကြည့်တော့လေတုံနာခုံနာလေးကတုံပြီးတစ်ခုံပြီးတစ်ခုံပြနေတာကိုမြင်အောင်ကြည့်ရတာပါဝမ်းပိုက်မှာကြည့်တော့လေတင်းနာရောတာကတတင်းပြီးတတင်းပေါ်လိုက်ပြောက်လိုက်တရောပြီးတရောပေါ်လိုက်ပြောက်လိုက်ဖြစ်နေပြက်နေတဲ့မမြဲတဲ့အိဆာလေးဟာခန္ဓာတစ်ခုလုံးမှာပြက်နေတာဖြစ်လို့ဘယ်နေရာကြည့်မြင်ရင်ဒါဝိပဿနာဉာဏ်အရာမှာကိစ္စပြီးပါလေယနေ့တော်စင်များနေရာဌာနကအကြည့်ကမဟုတ်ပါဘူးတကယ်သိရမယ်တရားကိုသိရင်ကိုပဲကိစ္စပြီးပါပြီအာယုတစ်ပါးစိတ်မများပဲနဲ့ကြိုးစားပြီးတော့ကိုသိရမယ်အတိလေးပေါ်မှာနှလုံးသွင်းဆင်ခြင်လိုက်ရင်ယနေ့တရားဟာရှင်းရှင်းလင်းလင်းတွေ့ရမှာပါအာယုတစ်ပါးစိတ်မများပါစေနဲ့ကြိုးစားပြီးတော့နှလုံးသွင်းပါတိုးတာလေးပဲကြည်ကြည်အေးတာလေးပဲကြည်ကြည်နှွေးတာလေးပဲကြည်ကြည်တင်းတာရောတာပဲကြည်ကြည်တုံနာခုံတာပဲကြည်ကြည်လှုပ်နေတာပဲကြည်ကြည်ကြိုက်တာကိုကြည်ပါသိစရာရှိတာကိုသိရင်ကိုပဲအရှိနဲ့အတိကိုက်နေပါပြီအဲ့ဒီအရှိနဲ့အတိလေးကိုက်သွားပြီဆိုရင်ကိုပဲတန်ဖို့ရှိတာကကိုသိတဲ့တရားလေးဟာတစ်ခုပြီးတစ်ခုပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်နဲ့ပြနေတဲ့တရားအမြင်ဉာဏ်အောက်မှာမြင်ရရင်ကိုပဲယောဂီကိုလုံးဝမယ်အလုပ်နိဗ္ဗာန်ယောဂီတိုင်အောင်လမ်းပွင့်သွားလိမ့်မယ်အရေးကြီးတာကတရားအမြင်ကိုမြင်ရောက်တဲ့အသည့်ဒီရှင်းရှင်းလင်းသိမြင်ဖို့သာလေအရေးကြီးတာပါဒါကမှမသိမမြင်ဘူးဆိုရင်တော့ကိုဘလောက်ပဲနိဗ္ဗာန်ကိုလိုချင်ဘယ်တော့မှမရဘူးဆိုတာကိုတော့မေ့ပါနဲ့ဒီသဘောတရားလေးတွေကိုပြည့်ညတ်တဲ့ပရမတ်ခွဲမယ်ဆိုရင်တမချရဲ့အာယုပြုတာကပြည့်ညတ်ဝိပဿနာရဲ့အာယုပြုတာပရမတ်နှာခေါင်းနာသီးဆိုတဲ့အခြေကြီးကပြည့်ညတ်တူးတာအေးတာနှွေးတာလေးကပရမတ်ငယ်ကြီးကပြည့်ညတ်လှုပ်နေတာလေးကပရမတ်ရင်ကြိုင်ကြီးကပြည့်ညတ်
တုံကြီးခုံရဲ့သဘောလေးကပရမတ်ဝမ်းပိုက်ကြီးကပြင်းညာတင်းနာရောတာလေးကပရမတ်အဲ့လိုခွဲပြလိုက်တော့ပြင်းညာဆိုတာအကောင်ထဲပုံစံကြီးနဲ့ပါလားတကယ်တမ်းကြည့်ရမှာကပရမတ်ကိုကြည့်ရမှာပါလားဆိုတော့ဒုရအေးတာနှွေးတာလှုပ်တာတုံတာခုံတာတင်းနာရောတာလို့စိုင်းပုတ်ကြီးကမတူပြန်ဘူးစိုင်းပုတ်မတူလို့တရားကွဲလားတရားလွဲလားဆိုတော့မကွဲမလွဲပါဘူးတရားကအတူတူပါပဲဟောက်ပြန်တဲ့သဘောလေးကိုညံရောက်ရင်တူသွားပြီသိတဲ့သဘောလေးကိုညံရောက်ရင်တူသွားပြီအဲ့ဒီအတူလေးကိုကမြင်အောင်ကြည့်ဖို့ကသဘောပေါက်ဖို့ပါပဲသဘောမပေါက်ရင်နေရာဒီနောက်ကိုလိုက်ပြီးတော့ဟိုတရားကတစ်မျိုးဒီတရားကတစ်မျိုးလို့ထင်တတ်ပါလေအမည်ဆိုင်ပုဒ်တွေနောက်လိုက်ရင်လည်းမတူဘူးလို့ထင်တတ်ပါလေနေရာဆိုတာကတတ်မှတ်ပေးတာပဲတကယ်တမ်းမြင်အောင်ကြည့်ရမှာကသဘောတရားပါလားဒီသဘောတရားလေးကိုမြင်ရင်ကိုပဲကိုသိရမယ်အတိဟာအရှိပေါ်မှာညှောင်းတာပဲဒါလေးကိုဆရာသမားတိုင်းကသင်ပေးတာနားလည်မှုတွေလွဲပြီးတော့နေရာဌာနတင်ပြီးဘယ်တရားကောင်းနေဘယ်တရားကောင်းနေညင်းနေတာဟာအလွဲကြီးလွဲနေပါလားအမှန်ကိုမသိတာကိုဖော်ပြတာနဲ့တူလိုက်တာတို့တွေတရားညင်းနေဆိုတာမသိသေးလို့ပဲအခုတော့ဘယ်နေရာကြည့်တကုံလုံးတစ်ကောင်လုံးမှာပြတာကဖောက်ပြန်တဲ့ယုတ်တရားနဲ့သိတဲ့နန္တရားဒီနှစ်ခုပဲရှိပါလားထင်ရှားတာလေးအာယုံစိုက်ရင်ကိုလူရင်းကိစ္စပြီးပြီအဲ့ဒီသဘောလေးကိုသိဖို့အတွက်ကကိုယ်စိတ်အာယုံညွတ်တဲ့အပိုင်းခြားမှာအလေးအကျင့်တန်တဲ့နေရာကိုအာယုံပြုနိုင်ပါလေဘယ်နေရာလို့ပြပြနေဒီနေရာမှာကိုကမရရင်ကြံနဲ့ကြိုက်တဲ့နေရာကိုယူလို့ရတယ်ဒီတရားလေးတွေဟာတစ်ခုပြီးတစ်ခုပြောနေတဲ့တရားတွေပြနေတဲ့တရားတွေဟာတပါးချမှာမဟုတ်ဘူးခန္ဓာမှာပဲရှိတာပါအဲဒီခန္ဓာရှိတဲ့တရားကိုသင်ပြီးတဲ့ခိုက်တံမှာဉာဏ်ရောက်အောင်သာကြည်စမ်းမှာအာယုတပါးစိတ်များပါစေနဲ့ယနေ့တို့စင်များကိုသိရမယ်အတိတရားကိုပိုင်မိမိနဲ့ဉာဏ်ရှင်းစွာမြင်ရအောင်အခြေပုံတရနဲ့တွေ့နေရတာပြဉ္ညာလုံးရတန်ပုံဟန်နမိတ်နဲ့တွေ့ရတာပြဉ္ညာအကောင်ထေရီနဲ့ရှိနေတာပြဉ္ညာတို့ပြကင်ပြထိပြလို့ရတာပြဉ္ညာမျက်လုံးနဲ့ကြည့်လို့မြင်တာဒီပြဉ္ညာပါအဲ့ဒီပြဉ္ညာပုံမှာပုံတရအခြေပြောက်ပြီးကင်လို့တွေ့လို့မရမျက်လုံးနဲ့မြင်လို့မရတဲ့သဘောတရားလေးတွေကိုသာပြလာတိုင်းကိုအလုံးမပြီးပဲကြည့်နိုင်ရင်ပရမတ်ကိုညရောက်မှာပါအဲ့ဒီပရမတ်ကိုမှညရောက်တယ်လို့ပြောပြနေတုံးမှုကိမှုမျိုးမှုကိုတိုးတယ်အေးတယ်နဲ့သိနေရင်လှုပ်မှုလေးကိုလှုပ်တယ်လို့ဆိုနေရင်တင်းနာရော့တာလေးကိုတင်းတယ်ရော့တယ်လို့နောက်ကသိကတွတ်နဲ့စကားပြောတယ်လို့လုပ်နေရင်အဲ့ဒီအတိကြီးဟာအလုံးကိုဝေးပါသေးတယ်ဒုဗ္ဗလဝိပဿနာဆိုတဲ့အားနည်းလုံးမှသေးတယ်ကိုယ်တန်တမှာထင်ရှားရှိတဲ့တရားအပေါ်မှာမြင်ဉာဏ်ကိမ့်ပြီးတော့တတိပဋ္ဌာန်တတ်တဲ့သွားတာမျိုးဖြစ်စီပဲတတိပဋ္ဌာန်ဘာဝနာကိုတဏှာနိုင်ဖို့အရှိတရားပေါ်မှာမြင်ရောက်အောင်ကြည့်တတ်ဖို့ပါပဲတကယ်သဘောလေးကိုသိပြီးဆိုရင်နှာခေါင်းနာသီးလေးမှာစိုက်နေတဲ့ပုဂ္ဂိုလ်ကဒုလာလေးကိုကြည့်ဒုလာလေးကိုသိလိုက်တဲ့ခဏမှာဒုလာနဲ့သိတာတစ်ချက်တည်းကြာတာနဲ့နှာခေါင်းလည်းမတွေ့ရဘူးလုံးရတုံးတဲ့ဘုံဟာနမိတ်လည်းမမြင်ရပါဘူးဒီနေရာလေးပေါ်ပြီးနေရာတော့တာကိုတော့စဉ်းရင်လည်းတွေ့ဖို့ကသိချပါလေရင်းထဲမှာကြည့်တဲ့ပုဂ္ဂိုလ်လည်းတုံသဘောခုံသဘောလေးကိုကြည့်တယ်တုံနာခုံနာလေးပေါ်တိုင်းအတိကထက်ခနဲ့လိုက်အရှိနဲ့အတိကိုက်နေပြီဆိုရင်ရင်းချိုင်မတွေ့ရတော့ဘူးသဘောတရားလေးပေါ်မှာအတိလေးကပ်ပြီးတော့ကြည့်တတ်တဲ့အမြင်လေးဟာကိုလူချင်းနဲ့ပန်းနိုင်ကိုအရောက်တလန်းကိုလမ်းဖွင့်လိုက်တာပဲငယ်လေးကိုကြည့်တဲ့ပုဂ္ဂိုလ်လှုပ်နေတာလှုပ်ပြီးလှုပ်ပြနေတာလှုပ်တယ်ရွတ်เสียမလို့ဘူးတိတာလေးနဲ့ကိုလှုပ်တာနဲ့တိတာဒီလိုတစ်စိတ်မမှန်နဲ့တစ်ထပ်တည်းကြောင်တိလိုက်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်ခေါင်းမတွေ့တော့ဘူးငယ်ကြီးမတွေ့တော့ဘူးတိเสียရှိတာနဲ့တိเสียအာယုံနဲ့တိတာဒါပဲသွားတော့လေဝမ်းပိုက်ကိုကြည့်နေတဲ့ပုဂ္ဂိုလ်လည်းပဲတင်းနာရောတာလေးကိုညှောက်သွားလို့တင်းသဘောနဲ့တိတာရောသဘောနဲ့တိတာ
ချက်သေးကြတဲ့အချိန်လေးတွေကိုဒီဖြူကြီးစမ်းမှာဝမ်းပိုက်မတွေ့ရပါဘူးအဲ့ဒီအရှိနဲ့အတိကြိုက်တဲ့အချိန်မှာအမြင်ညာအောက်မှာပဲပျောက်သွားပြတ်သွားတာကိုပါရှင်းလင်းတွေ့ရပါလိမ့်မယ်ဒါကြောင့်မလို့တရားဆိုတာအဝေးကြီးလက်ရှာကြလည်းမလုပ်ဘူးကိုလူဒီလိုလဲဝိလေဆောင်မပြတာမဟုတ်ဘူးကိုယ်တိုင်ကမသိလို့ဝိလေဆောင်မဖြစ်နေတာပါတကယ်ရှိတဲ့တရားကိုတကယ်ဉာဏ်ရအောင်ကြည့်ရင်ဒီခန္ဓာထဲမှာရှိတဲ့တရားကအရှိတိုင်းပြမှာပါပဲကိုယ့်ဘက်ကရွတ်ဆိုခြင်းဒီတွေ့ဝေမှုဒီသူတော်တွေနဲ့ရှုနေမယ်ဆိုရင်တော့အမြင်သက်စင်မှုမရတဲ့အတွက်သင်ပေးတဲ့အတိုင်းကိုနားလည်ဖို့မလွယ်ပါဘူးဒါကြောင့်မလို့ယောဂီတွေကကိုယ်ကြိုးစားရမယ်အပိုင်းလေးမှာတည်တည်ချာချာဉာဏ်ရောက်အောင်လို့အရှိတရားပေါ်မှာတတိထားပြီးပြောပြီးသင်ပေးတဲ့အတိုင်းလေးကိုအခြေခံပိုင်းလေးပဲဖြစ်သေးတဲ့အတွက်ကြောင့်မလို့ဒီအခြေခံပိုင်းလေးမှာပြတဲ့တရားလေးကိုခန္ဓာထဲမှာဘယ်နေရာပြပြတသဘောလေးပဲလို့နှလုံးသွင်းပြီးဟောဘုရားလေးအဆူဆူပွင့်ခဲ့ပါတယ်ဒီငါဝလူတဲစုမကပွင့်ခဲ့ပါတယ်မကြီးမတွန့်နေအောင်ညားခဲ့ပါသည်ဘုရားလေးအဆူဆူဟောခဲ့တဲ့တရားလေးကတော့ဧကောဓမောတခုတည်းသောတရားပဲဟောခဲ့ပါတယ်ဘုရားကတမျိုးဒီဘုရားကတမျိုးမဟောပါဘူးအခုလဲဆရာသမားတွေကတယောက်နဲ့တယောက်တဦးနဲ့တဦးငယ်ရီပေးတာရင်ကြိုင်ပေးတာနှာခေါင်းပေးတာဝမ်းပိုက်ပေးတာဟာနေရာလွဲတာနဲ့တရားမတူဘူးမထင်ပါနဲ့ဟောပြီးတဲ့တရားဘုရားတွေဟောတာကအဆူဆူပွင့်ခဲ့ပြီနဲ့ဧကောဓမောတခုတည်းကိုဟောတာကယုံနဲ့နာမည်ရှိတဲ့ခန္ဓာ၅ပါးပဲရှိတယ်ဒီယုတ်ဒီနာကိုကြည့်လိုက်ရင်အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးသာလေးမူတည်ဟောခဲ့ပါတယ်အခုလည်းပဲငယ်လေးကြည့်တယ်ပဲယုံနဲ့နာနှာခေါင်းကြည့်တယ်ယုံနဲ့နာဝမ်းပိုက်ကြည့်တယ်ယုံနဲ့နာရင်ကျန်းကြည့်တယ်ယုံနဲ့နာဒီယုတ်ဒီနာနေဒီပေါ်တဲ့နေရာမှာပျောက်ပြက်နေပါလားဆိုတာကိုသင်ပေးတာဖြစ်တဲ့အတွက်ဒီအမြင်ကိုရရင်ဧကောဓမောတခုတည်းသောတရားတူသွားပါလိမ့်မယ်ဧကယနောမေကောဆိုတဲ့အတိုင်းတကြောင်ဒီသောလမ်းကိုပဲဟောပါတယ်ဘယ်တရားကိုပဲကြည်ကြည်လမ်းကြောင်းကတခုတည်းပဲအဲ့ဒါကမက်ကင်လမ်းအခုလည်းနှာခေါင်းနာသီးလေးမှာစိုက်ပြီးကြည့်နေတယ်တူးတာလေးအေးတာလေးညွှေးတာလေးပြတိုင်းကိုသိတာကသမာတတိမက်ကင်ဒီအာယုံလေးမလို့အောင်ကြိုးစားနေတာကသမာဝိုင်မမက်ကင်ဒီအာယုံမှာဆက်စုစုနဲ့တည်နေတာကသမာသမာဓိမက်ကင်အဲ့ဒီအာယုံလေးညာအောက်မှာပျောက်လိုက်ပြက်လိုက်ပေါ်လိုက်ပျောက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ပြနေတာလေးကိုအမြင်ဉာဏ်ရှိရှိနဲ့တတိထုလိုက်နိုင်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာသမာဓိဖြစ်သမာသင်္ကပ္ပဆိုတဲ့ပညာမက်ကင်နှစ်ပါးကိန်းသွားရင်အရှုဉာဏ်၅ပါးတည်သွားတာပဲမက်ကင်လမ်းကဆောက်ရင်အမြင်မှန်ရတာပဲငယ်လေးကိုကြည့်တော့လေလုံနေတာလေးကိုလှုပ်ပြီးလှုပ်သိနေတာကသမာတတိမက်ကင်လုံနေတာလေးမလုံအောင်ကြိုးစားတာကသမာဝမမက်ကင်လုံနေတဲ့အာရုံမှာတည်နေတာကသမာသမာဓိမက်ကင်လုံနေတာလေးရဲ့ပြောင်းလဲသွားတဲ့အမူအရာဖြစ်ပြီးပြတ်တာကိုမြင်ရင်သမာသမ္ကပ္ပသမာဓိရှိဆိုတဲ့ပညာမက်ကင်၅ပါးကိန်းသွားတာပဲအော်မက်ကင်လမ်းကတစ်ထက်သေးပါလားရင်းနှံကိုကြည့်တော့လေတုံနာခုနာကိုသိနေတာကသမာတတိမက်ကင်တုံနာခုနာလေးတည်ရဲ့မလွတ်ပုံကြိုးစားနေတာကသမာမမကင်တုံနာခုနာပုံမှာပဲအာရုံလေးဆက်ပြီးတည်နေရင်သမာသမာဓိမကင်ဒီတုံနာခုနာလေးကပေါ်တဲ့နေရာမှာပျောက်ပြတ်တာကိုမြင်သမာသင်္ကပ္ပသမာဓိကြီးဆိုတော့မကင်ကလည်းဧကယနောမကောပါလားတကြောင်ဒီသောလမ်းနဲ့တခုဒီသောတရားပေါ်မှာကြည်သွားတာဟာငယ်လေးတဲ့ဒီသဘောရင်းချိုင်တဲ့ဒီသဘောနှာခေါင်းတဲ့ဒီသဘောဆိုတာတန်ရတူဝေစရာအကြောင်းမရှိတော့ပါဘူးဝမ်းပိုက်မှာကြည့်တော့လေတင်နာရောတာဖောက်ပြန်တဲ့ရုပ်ဒါလေးကိုအောင်ဆက်ပြီးသိနေတာကသမာဓိမကင်ဒီအယုံမလို့အောင်ကြိုးစားတာကသမာမမကင်ဒီအယုံကိုတည်နေတာကသမာဓိမကင်တင်နာရောတာလေးရဲ့ဖောက်ပြန်ပစ္စည်းပြောင်းလဲတဲ့အမူအရာလေးကိုသိပြုလိုက်တဲ့အခါကျတော့မြင်လိုက်ပြီဆိုရင်သမာသင်္ကပ္ပသမာဓိရှိဆိုတော့အရှုဉာဏ်၅ပါးတည်ပြန်လာပါပြီအဲကြောင့်ပညာကြည့်ကြည့်မကင်နာကရှောက်ရင်တချောင်းလေးလွှမ်းကြည့်လိုက်ပြန်တော့တရားကိုသဘောပေါက်ရင်တခုတည်းသောတရားဩငါတို့ကိုမြတ်စွာဘုရားဟောခဲ့တာဟာဒီတရားတစ်ခုတည်းပဲဒီလမ်းကြောင်းတစ်ချောင်းလေးပြခဲ့တာဆရာသမားတွေကသူတို့တက်ခဲ့တဲ့လမ်းသမာဓိထူတော်တဲ့ပိုင်းမှာသာနေရာမတူတာပဲမြင်တဲ့အမြင်ကြတော့အလုံးတူတူပါလားလို့ယနေ့တရားကိုသဘောပေါက်ပြီးဘယ်သူနဲ့မှညင်းစရာမလိုပဲကိုယ်ခန္ဓာရဲ့ပြတဲ့တရားကိုသာအမြင်မှန်သိမှန်ကိန်းအောင်ကြိုးစားရင်းနဲ့
အဖြစ်ရှာလို့ကိုတရားတည်အားကောင်းအောင်ကြံရှိတဲ့အချိန်လေးမှာဆက်လက်ကြိုးစားရှုပွားအားထုတ်ပေးနေကြပါ